အနန္တတကုရှင်ဖျားသခင်ဤနှုတ်ကပတ်တော်များကိုဖတ်ရွတ်ပြခြင်းများဤစာညွန့်ပေါင်းစัจ java လာတစ်ခုလုံးအတွက်ဖျားသခင်ဤနှုတ်ကပတ်တော်များနှင့်သက်ဆိုင်သောနက်နဲမှုများကိုအနက်ဖွင့်ဆိုချက်အခန်း18ဖျားသခင်ဤနှုတ်ကပတ်တော်အားလုံးတွင်သူစိတ်သဘောထားဤတစ်စိတ်တစ်ပိုင်းပါဝင်သည်ဖျားသခင်ဤစိတ်သဘောထားကိုနှုတ်ကပတ်တော်များဖြင့်အပြည့်အစုံဖော်ပြနိုင်ခြင်းမရှိပေဤချက်ကသူတွင်ထူးကဲကြွယ်ဝမှုမြည်များရှိသည်ကိုပြ၏လူတို့မြင်နိုင်ကိုင်နိုင်သည့်အရာများမှာစင်စစ်အားဖြင့်လူတို့၏စွမ်းရည်ကဲ့သို့ပင်အကန့်အသတ်ရှိ၏ဖျားသခင်၏နှုတ်ကပတ်တော်တို့သည်ရှင်းလင်းတော်လဲလူတို့သည်အပြည့်အစုံနားလည်နိုင်စွမ်းမရှိကြပေဤနှုတ်ကပတ်တော်များကိုဥပမာကြည့်လော့လျက်ပြက်ခြင်းဤပြိုးပြိုးပြက်ပြက်အလင်းရောင်၌တရိษံတိုင်းသည်၎င်းတို့၏စစ်မှန်သောအသွင်တိုင်းဖော်ထုတ်ခြင်းခံရ၏ထိုနည်းတူပင်ငါအလင်းဤအလင်းပေးခြင်းကိုခံရသောလူသားသည်လည်းတစ်ချိန်တစ်ခါကသူပိုင်ဆိုင်ခဲ့ဘူးသောမွန်မြတ်တန့်စင်မှုကိုပြန်လည်ရရှိခဲ့ပြီးဖြစ်၏အိုဖောက်ပြန်ပျက်စီးသောလောကဟောင်းအဆုံး၌၎င်းသည်ညဉ့်ညူးသောရေတွင်းသို့ဇောက်ထိုးကျ၍မျက်နှာပြင်အောက်သို့နစ်မြုပ်သွားကာရွှွန့်တွင်ပျော်ဝင်သွားခဲ့လေပြီဖျားသခင်ဤနှုတ်ကပတ်တော်အားလုံးတွင်သူဤဖြစ်ခြင်းပါရှိ၏လူအားလုံးသည်ဤနှုတ်ကပတ်တော်တို့ကိုသတိမူမိကြတော်လဲ၎င်းတို့၏အဓိပ္ပာယ်များကိုမြည်သည့်အခါကမျှမသိခဲ့ကြပေဖျားသခင်၏အမြင်တွင်သူ့ကိုခုခံသူအားလုံးသည်သူ၏ရန်သူများဖြစ်၏ဆိုလိုသည်မှာနတ်ဆိုးများနှင့်သက်ဆိုင်သူတို့သည်တရိษံများဖြစ်ကြ၏ဤချက်မှအသင်းတော်၏စစ်မှန်သောအခြေအနေကိုတွေ့နိုင်ပေသည်လူပေါင်းတို့သည်ဖျားသခင်နှုတ်ကပတ်တော်များ၏အလင်းပေးခြင်းကိုခံကြရပြီးဤအလင်းထဲတွင်အခြားသူများ၏ဩဝါဒပေးခြင်းပြစ်တင်ဆုံးမခြင်းသို့မဟုတ်ဓာတ်ရိုက်ညှင်းပယ်ခြင်းတို့ကိုမခံရဘဲအခြားသောလူလုံနီးလှုပ်ဟန်များကိုမခံရဘဲထို့အပြင်အခြားသူများ၏ထောက်ပြခြင်းကိုမခံရဘဲ၎င်းတို့သည်မိမိတို့ကိုယ်စစ်ကြောကြ၏အနုစိတ်ရှုထောင့်မှကြည့်လျင်၎င်းတို့သည်မိမိတို့ထဲ၌အနာရောဂါမြည်မျှရှိနေသည်ကိုကွက်ကွက်ကွင်းကွင်းမြင်ကြ၏ဖျားသခင်၏နှုတ်ကပတ်တော်များတွင်ဝိညာဉ်အမျိုးအစားတိုင်းသည်အမျိုးအစားသတ်မှတ်ခံရပြီး၎င်းတို့၏မူရင်းပုံစံတိုင်းဖော်ထုတ်ခြင်းခံရ၏ကောင်းကင်တမန်တို့၏ဝိညာဉ်များသည်တိုး၍အလင်းပေးခြင်းခံရပြီးတိုး၍ဉာဏ်အလင်းရကြသဖြင့်ဘုရားသခင်ကလူသားသည်လည်းတစ်ချိန်တစ်ခါကသူပိုင်ဆိုင်ခဲ့ဘူးသောမွန်မြတ်တန့်စင်မှုကိုပြန်လည်ရရှိခဲ့ပြီးဖြစ်၏ဟုပြောခဲ့ခြင်းဖြစ်သည်ဤနှုတ်ကပတ်တော်များကိုဘုရားသခင်ရရှိခဲ့သောနောက်ဆုံးရလဒ်ပေါ်အခြေခံထားခြင်းဖြစ်၏လက်တလောတွင်ထိုရလဒ်ကိုအပြည့်အဝမရယူနိုင်သေးသည်မှာအမှန်ပင်ဖြစ်၏ရှင်းမှာနမူနာအမည်သာဖြစ်ပြီးထိုရာမှတစ်ဆင့်ဖျားသခင်အလိုတော်ကိုမြင်နိုင်ပေလိမ့်မည်များလာစွာသောလူတို့သည်ဖျားသခင်နှုတ်ကပတ်တော်များတွင်ပြိုလဲကြလိမ့်မည်ဖြစ်ခါလူအလုံးကိုတဖြည်းဖြည်းတန်ရှင်းစေသည်ဖြစ်စဉ်၏အနိုင်ယူခြင်းကိုခံကြရလိမ့်မည်ဤနေရာ၌ရွှွန့်အတွင်းပျော်ဝင်သွားခဲ့လေပြီဆိုသည်မှာလောကကိုမီးဖြင့်
ရားသခင်ဖျက်ဆီးခြင်းနှင့်ကွဲလွဲဆန့်ကျင်ခြင်းမရှိပေထို့ပြင်လျှက်ပြက်ခြင်းသည်ဖရားသခင်၏အမျက်ဒေါသကိုရည်ညွှန်း၏ဖရားသခင်သည်သူ၏မဟာအမျက်ဒေါသကိုလွှတ်လိုက်သည့်အခါအကျိုးဆက်အနေဖြင့်လောကတစ်ခုလုံးသည်မီးတောင်ပေါက်ကွဲသကဲ့သို့ကပ်ဘေးမျိုးစုံနှင့်ကြုံတွေ့ရလိမ့်မည်မြင်မာသောမိုးကောင်းငင်ထက်ရက်နေသည့်အခါမြေကြီးပေါ်၌ဘေးဒုက္ခမျိုးစုံသည်လူသားမျိုးနွယ်အလုံးပေါ်တစ်နေ့တစ်ခြားတိုး၍ချင်းကပ်လာနေသည်ကိုတွေ့နိုင်၏အထက်ရက်မှအောက်သို့ကြည့်သည့်အခါကမ္ဘာမြေကြီးသည်ငလျင်မလုံမီတွေ့ရသောမြင်ကွင်းများနှင့်တူသည့်မြင်ကွင်းအမျိုးမျိုးကိုတင်ဆက်ပြနေ၏မီးလောင်လွယ်သောရေစီတို့သည်အတားအဆီးမရှိတဟုန်ထိုးစီးထွက်နေ၏ချော်ရည်သည်ဒလဟောစီးဆင်းနေ၏တောင်များသည်ရွေလျားနေကြကာအလင်းအေးသည်အားလုံးပေါ်တလက်လက်တောက်ပနေ၏တကမ္ဘာလုံးသည်မီးရဲသို့စုံစုံမြုပ်သွားလေပြီဤသည်မှာဖရားသခင်ကသူ၏အမျက်ဒေါသကိုထုတ်လွှတ်သည့်မြင်ကွင်းဖြစ်ခါဤသည်မှာသူ၏တရားစီရင်ရာချိန်ဖြစ်သည်အသွေးသားရှိသူအလုံးသည်လွတ်မြောက်နိုင်ကြမည်မဟုတ်ပေထို့ကြောင့်တကမ္ဘာလုံးကိုဖျက်ဆီးရန်လိုငှာနိုင်ငံချင်းချင်းစစ်တိုက်ရန်နှင့်လူမျိုးချင်းချင်းပြိပခများဖြစ်ပွားရန်လိုအပ်လိမ့်မည်မဟုတ်ပေထိုစားကမ္ဘာကြီးသည်ဖရားသခင်၏ပြစ်တင်ဆုံးမမှုဆောင်ပန်းတွင်အသိနိုးကြစွာဖြင့်မွေးလျော်ခံစားလိမ့်မည်ဖြစ်၏မည်သူမျှလွတ်မြောက်နိုင်မည်မဟုတ်အယောက်စီတိုင်းသည်ဤတုံလောက်ခြောက်ခြားပွဲအတွေ့အကြုံကိုတယောက်ပြီးတယောက်ဖြတ်တန်းသွားရလိမ့်မည်ထို့နောက်တွင်စัจ java လာတစ်ခုလုံးသည်တန်ရှင်းသောထွန်းလင်းဝင်းပါမှုဖြင့်တဖန်ပြန်၍တောက်ပလာကာလူသားမျိုးနွယ်တစ်ရပ်လုံးသည်အသစ်သောအသက်တာကိုနောက်တဖန်စတင်ကြလိမ့်မည်ပြီးလျင်ဘုရားသခင်သည်စัจ java လာအထက်၌အနားယူလျက်လူသားမျိုးနွယ်အားလုံးကိုနေ့စဉ်ကောင်းကြီးပေးလိမ့်မည်ကောင်းကင်သည်မခံမရပ်နိုင်အောင်တိတ်ဆိတ်ခြောက်ကပ်နေမည်မဟုတ်ဘဲလောကကိုဖန်ဆင်းချိန်ကလေးကမရှိခဲ့သည့်ရှင်သန်တက်ကြွမှုကိုပြန်လည်ရရှိလိမ့်မည်ဖြစ်သည်ထို့အပြင်စတ္တမမြောက်နေ့ရောက်လာသည့်အချိန်သည်အသစ်သောအသက်တာကိုဖရားသခင်စတင်သည့်အချိန်ဖြစ်လိမ့်မည်ဖရားသခင်နှင့်လူသားမျိုးနွယ်တို့သည်ချမ်းသာတဲ့သို့ဝင်စားကြကာစัจ java လာသည်နောက်ကြည့်ခြင်းသို့မဟုတ်ညဉ့်ညူးခြင်းတို့မရှိတော့ဘဲအသက်တဖန်ပြုပြင်ခြင်းကိုခံရလိမ့်မည်ထို့ကြောင့်ဘုရားသခင်ကမြေကြီးသည်တုတ်တန်တစပြင်ပမာငြိမ်သက်လျက်တိတ်ဆိတ်နေခြင်းမရှိတော့ပေကောင်းငင်သည်တိတ်ဆိတ်ခြောက်ကပ်လျက်ဝမ်းနည်းနေခြင်းမရှိတော့ပေဟုပြောခဲ့ခြင်းဖြစ်သည်ကောင်းငင်နိုင်ငံတော်တွင်မဖြောင့်မတ်မှုတော်၎င်းလူခံစားချက်များတော်၎င်းလူသားမျိုးနွယ်၏ဖောက်ပြန်ပျက်စီးသောစိတ်သဘောထားတော်၎င်းမည်သည့်အခါကမျှမရှိခဲ့ဘူးချေဘယ်ကြောင့်ဆိုသောထိုရက်၌စာတန်၏နှောက်ယှက်ခြင်းမရှိသောကြောင့်ဖြစ်သည်လူအလုံးသည်ဖျားသခင်၏နှုတ်ကပတ်တော်များကိုနားလည်နိုင်ကြ၏ထို့ပြင်ကောင်းငင်အသက်တာသည်ဝမ်းမြောက်ခြင်းပြေဝသောအသက်တာဖြစ်လေသည်ကောင်းငင်တွင်ရှိသောသူအလုံး၌ဖျားသခင်၏ဉာဏ်ပညာနှင့်ဂုဏ်သိက္ခာတို့ရှိကြသည်ကောင်းငင်နှင့်မြေကြီးတို့၏ကွဲပြားမှုများကြောင့်ကောင်းငင်နိုင်ငံသားတို့ကိုလူဟုမခေါ်ပေထိုစားဖျားသခင်က၎င်းတို့ကိုဝိညာဉ်များဟုခေါ်၏ဤစကားနှလုံးတွင်ပဓာနာကြသောကွဲပြားချက်များရှိကြသည်ယခုတွင်လူဟုအခေါ်ခံရသူများအလုံးသည်စာတန်၏ဖျက်ဆီးခြင်းကိုခံထားရတော့လေ
ဝိညာဉ်များဟုအခေါ်ခံရသောသူများမှာစာတန်၏ဖျက်ဆီးခြင်းကိုမခံထားရပေအဆုံးတွင်ဖျားသခင်သည်မြေကြီးပေါ်ရှိလူအလုံးကိုကောင်းငင်ရှိဝိညာဉ်များ၏ပင်ကိုယ်အရေးချင်းများရှိသောတတ္တဝါများဖြင့်ပြောင်းလဲမည်ဖြစ်ပြီးထို့နောက်တွင်၎င်းတို့သည်စာတန်၏နှောက်ယှက်ခြင်းကိုခံရတော်မူမဟုတ်ပေဤသည်မှာငါ၏တန်ရှင်းခြင်းသည်စัจ java လာတစ်ခွင်လုံးပြန်သွားခဲ့ပြီဟုသောနှုတ်ကပတ်တော်တို့၏စစ်မှန်သောအဓိပ္ပာယ်ဖြစ်သည်ကမ္ဘာဦးအနေထားတွင်ရှိနေသည့်မြေကြီးသည်ကောင်းကင်နှင့်သက်ဆိုင်ကာကောင်းကင်သည်မြေကြီးနှင့်ပေါင်းစည်းထား၏လူသားသည်ကောင်းကင်နှင့်မြေကြီးကိုပေါင်းစည်းထားသောကြိုးဖြစ်၍လူသား၏မွန်မြတ်တန့်စင်မှုကြောင့်လူသား၏အသက်ပြုပြင်မှုကြောင့်ကောင်းကင်သည်ကမ္ဘာမြေကြီးမှကွယ်ဝှက်နေခြင်းမရှိတော့သကဲ့သို့မြေကြီးသည်ကောင်းကင်အပေါ်နှုတ်ဆက်နေခြင်းမရှိတော့ပေကောင်းကင်တမန်တို့၏ဝိညာဉ်များရှိသောလူတို့ကိုရည်ညွှန်း၍ထိုအရာကိုပြောထားခြင်းဖြစ်၏ထို့အပြင်ထိုအချိန်တွင်ကောင်းကင်တမန်တို့သည်တဖန်ပြန်၍ငြိမ်းချမ်းစွာအတူနေထိုင်ကြမည်ဖြစ်ပြီး၎င်းတို့၏မူလအနေအထားကိုပြန်လည်ရရှိကြမည်ဖြစ်ကာဇာတိပဂရိကြောင့်ကောင်းကင်နှင့်မြေကြီးလောကနှစ်ခုကြားပိုင်းခြားခံနေရတော်မူမဟုတ်ပေမြေကြီးပေါ်ရှိကောင်းကင်တမန်တို့သည်ကောင်းကင်ရှိကောင်းကင်တမန်တို့နှင့်ပြောဆိုဆက်သွယ်နိုင်ကြလိမ့်မည်မြေကြီးပေါ်ရှိလူတို့သည်ကောင်းကင်၏နက်နဲသောအရာများကိုသိကြလိမ့်မည်ဖြစ်ကာကောင်းကင်ရှိကောင်းကင်တမန်တို့သည်လူလောက၏လျှို့ဝှက်ချက်များကိုသိကြလိမ့်မည်ကောင်းကင်နှင့်မြေကြီးတို့သည်အလှမ်းကွာနေတော့မည်မဟုတ်ဘဲပေါင်းစည်းသွားလိမ့်မည်ဤသည်မှာနိုင်ငံတော်ဖြစ်ထွန်းလာခြင်း၏အလှတရားဖြစ်သည်ဤသည်မှာဖျားသခင်ကပြည့်စုံစေမည်အရာဖြစ်ပြီးလူသားအလုံးနှင့်ဝိညာဉ်အလုံးကတောင့်တသည့်အရာလည်းဖြစ်၏တို့ရာတွင်ဘာသာရေးလောက၌ရှိသောသူတို့သည်ထိုအကြောင်းကိုလုံးဝမသိကြပေထိုသူတို့သည်ဖြူသောမိုးတိမ်ပေါ်မှကယ်တင်ရှင်ယေရှုကြွလာပြီးမြေကြီးပေါ်တွင်အမိုက်သရိုက်တို့ကိုကျဲပြန့်ထားခဲ့လျက်၎င်းတို့၏ဝိညာဉ်များကိုယူဆောင်သွားမည်ကိုသာစောင့်မျှော်နေကြ၏ဤသည်မှာလူသားအလုံး၏အယူဆပင်ဖြစ်သည်မဟုတ်သလောထို့ကြောင့်ဘုရားသခင်ကဘာသာရေးလောကအဘယ်သို့လျှင်ယင်းသည်ကမ္ဘာမြေကြီးပေါ်ရှိငါ၏ဩဇာအာဏာအပြင်ဖျက်ဆီးခြင်းကိုမခံရဘဲနေနိုင်သနည်းဟုပြောခဲ့ခြင်းဖြစ်၏မြေကြီးပေါ်တွင်ဖျားသခင်၏လူတို့စုံလင်ခြင်းကြောင့်ဘာသာရေးလောကသည်မှောက်လှန်ခံရလိမ့်မည်ဤသည်မှာဖျားသခင်ပြောထားသည့်ဩဇာအာဏာ၏စစ်မှန်သောအဓိပ္ပာယ်ဖြစ်၏ဖျားသခင်ကငါ၏နေ့ရက်၌ငါ၏နာမကိုအရှက်ရစေသူများရှိသလောလူသားအလုံးသည်ရိုသေလေးမြတ်သောအကြည့်ဖြင့်ငါကိုငေးဆိုင်ကြည့်ကြပြီး၎င်းတို့၏နှလုံးသားများထဲ၌ငါကိုလျှို့ဝှက်စွာအော်ခေါ်ကြ၏ဟုပြောခဲ့၏ဤသည်မှာဘာသာရေးလောကကိုဖျက်ဆီးခြင်း၏အကျိုးဆက်များအကြောင်းကိုသူပြောဆိုထားခြင်းဖြစ်သည်ထိုလောကတစ်ခုလုံးသည်ဖျားသခင်၏နှုတ်ကပတ်တော်များကြောင့်သူ၏ပလင်တော်ရှိတွင်ကျိုးနွန်နာခံကြမည်ဖြစ်ပြီးဖြူသောမိုးတိမ်ဆင်းသက်လာရန်စောင့်နေခြင်းသို့မဟုတ်မိုးကောင်းငင်ကိုကြည့်နေခြင်းတို့ပြုတော်မူမဟုတ်ဘဲထိုအစားဖျားသခင်၏ပလင်တော်ရှိတွင်သိမ့်ပိုက်ခြင်းခံရလိမ့်မည်ထို့ကြောင့်၎င်းတို့၏နှလုံးသားများထဲ၌ငါကိုလျှို့ဝှက်စွာအော်ခေါ်ကြ၏ဟု၍ပြောထားခြင်းဖြစ်သည်ဤသည်မှာဖ
ဖျားသခင်၏သိမ့်ပိုက်ခြင်းကိုလုံးလုံးလျက်လျက်ခံရမည်ဘာသာရေးလောက၏ရလက်ဖြစ်သည်ရှင်သည်ဖျားသခင်ကို၎င်းတို့တီကောင်းသိနေနိုင်သည်ဟုသည်၎င်းတို့၏ကိုယ်ပိုင်ယူဆများကိုမြည်သည့်အခါမျှနောက်တစ်ဖန်မဆွဲကင်ကြတော့စေရန်လူသားမျိုးနွယ်ထဲမှအပုံကန်ဆုံးသောသူများဖြစ်ကြသည်ဘာသာရေးကိုင်းဆိုင်သောသူအလုံးကိုဖြိုချခြင်းဟုဖျားသခင်၏အနန္တတကူကရည်ညွှန်းပြောဆိုသည့်အရာဖြစ်သည်ဖျားသခင်၏နှုတ်ကပတ်တော်များသည်နိုင်ငံတော်၏လှပမှုကြောင်းကိုကျိန်ဖန်များစွာကြိုတင်ပြောကြားခဲ့တော်လဲထိုနိုင်ငံတော်၏အမျိုးမျိုးသောပုံပန်းသွင်ပြင်များအကြောင်းကိုပြောကြားခဲ့၍၎င်းကိုရှုထောင့်မျိုးမျိုးမှဟောပြခဲ့တော်လဲထိုသူတို့သည်နိုင်ငံတော်ခေတ်၏အခြေအနေတိုင်းကိုစုံလင်စွာဟောပြနိုင်ခြင်းမရှိသေးပေအဘယ်ကြောင့်ဆိုသောလူတို့၏လက်ခံနိုင်မှုစွမ်းရည်မှာနေပါလွန်၍ဖြစ်သည်ဖျားသခင်မိန့်မြွက်ချက်များ၏နှုတ်ကပတ်တော်အလုံးကိုပြောဆိုခဲ့ပြီးဖြစ်တော်လဲလူတို့သည်၎င်းတို့အတွင်းထဲသို့ဓာတ်မှန်ကြီးစမှသဖြင့်ဓာတ်ရောင်ကြီးများဖြင့်အရှိတိုင်းမကြည့်ရသေးပေထို့ကြောင့်ပင်လူတို့သည်ရှင်းလင်းမှုနှင့်နားလည်မှုတို့မရှိကြဘဲဇဝေဇဝါပင်ဖြစ်နေကြခြင်းဖြစ်၏ဤသည်မှာဇာတိပဂရိ၏အကြီးမားဆုံးသောချွတ်ယွင်းချက်ဖြစ်သည်လူတို့သည်၎င်းတို့၏နှလုံးသားများတွင်ဘုရားသခင်ကိုချစ်လိုကြတော်လဲစာတန်၏နှောက်ယှက်မှုကြောင့်၎င်းတို့သည်သူ့အားခုခံကြ၏ထို့ကြောင့်ဘုရားသခင်သည်လူသားတို့ပြန်လည်ရှင်သန်လာနိုင်ရန်၎င်းတို့၏ထုံ၍နှုံအနေသောနှလုံးသားများကိုအကြိမ်ကြိမ်တို့ထိခဲ့ခြင်းဖြစ်သည်ဖျားသခင်ဖော်ထုတ်သည်များမှာစာတန်၏အကြီးတန်းမှုဖြစ်၏ထို့ကြောင့်သူ၏နှုတ်ကပတ်တော်များကပိုခတ်ထန်လေစာတန်ကပိုအရှက်ရလေဖြစ်ခါလူတို့၏နှလုံးသားများကချီနှောင်ခြင်းကိုမခံထားရလေလူတို့၏ချစ်ချင်းမေတ္တာကိုပိုနှိုးဆွနိုင်လေဖြစ်၏ဤသည်မှာဖျားသခင်၏လှုပ်ဆောင်ပုံဖြစ်သည်စာတန်သည်ထုတ်ဖော်ခံထားရပြီးထိုးထွင်းမြင်ခံထားရသဖြင့်၎င်းသည်လူတို့၏နှလုံးသားများတွင်နေရာမယူဝင့်တော့ပေထို့ကြောင့်ကောင်းကင်တမန်တို့သည်နှောက်ယှက်ခြင်းမခံရတော့ပေဤနည်းအားဖြင့်၎င်းတို့သည်ဖျားသခင်ကို၎င်းတို့၏စိတ်နှလုံးအကျွမ်းမဲ့နှင့်ချစ်ကြခြင်းဖြစ်၏ကောင်းကင်တမန်များသည်၎င်းတို့၏စစ်မှန်သောပင်ကိုယ်သဘော၌ဖျားသခင်နှင့်သက်ဆိုင်၍ဖျားသခင်အားချစ်ကြကြောင်းကိုထိုအခါမှသာရှင်းရှင်းလင်းလင်းတွေ့ရပေသည်ဤလမ်းကြောင်းအဖြစ်သာဖျားသခင်၏အလိုတော်သည်အထမြောက်နိုင်၏၎င်းတို့၏နှလုံးသားများတွင်၌ငါအတွက်နေရာတနေရာယခုရှိနေပြီဖြစ်သည်လူသားတို့ကြား၌ငါသည်မနှင့်မြုပ်ခြင်းကိုတော်၎င်းညင်းပယ်ခြင်းကိုတော်၎င်းကြုံရတော်မူမဟုတ်ချေအဘယ်ကြောင့်ဆိုသောငါ၏ကြီးမြတ်သောမှုအထမြောက်ခဲ့ပြီးဖြစ်၍နှောက်ယှက်ခြင်းကိုမခံရတော့သောကြောင့်ဖြစ်သည်ဤသည်မှာအထက်ဖော်ပြပါချက်၏အနက်အဓိပ္ပာယ်ဖြစ်သည်စာတန်၏နှောက်ယှက်မှုကြောင့်လူတို့သည်ဘုရားသခင်ကိုချစ်ရန်အချိန်မပေးနိုင်ကြပဲလောက၏အရာများနှင့်အစဉ်ရစ်ပတ်နေလျက်၎င်းတို့သည်စိတ်ရှုပ်ထွေးမှုကိုအရင်ခံပြီးပြုမှုနေစေရန်စာတန်၏လှည့်ပြားခြင်းကိုခံရ၏ထို့ကြောင့်လူသားမျိုးနွယ်သည်ဘဝ၏အခက်အခဲများစွာလောက၏မတရားမှုများစွာလူလောက၏လောကရန်တရားများစွာတို့နှင့်ကြုံခဲ့ရတော့လေ၎င်းတို့သည်ယခု
ငါဤအလင်းထဲ၌နေထိုင်ကြ၏ယမန်နေ့ကမတရားမှုများကြောင့်မငိုကြွေးသောသူမည်သူရှိသနည်းဟုဖျားသခင်ဆိုခဲ့ခြင်းဖြစ်၏ဤနှုတ်ကပတ်တော်တို့ကိုလူတို့ကြားပြီးသောအခါဖျားသခင်သည်၎င်းတို့၏ဒုက္ခခံပေါ်ဒုက္ခခံဘက်ဖြစ်ပြီးသည့်အလား၎င်းတို့ကိုစာနာစကားပြောနေပြီးသည့်လားထိုအချိန်တွင်ဖျားသခင်သည်၎င်းတို့နှင့်အတူမကျေနပ်ချက်များကိုဖွင့်ပြောနေပြီးသည့်လား၎င်းတို့ခံစားကြရ၏၎င်းတို့သည်လူလောက၏နာကျင်မှုကိုရုတ်တရက်ခံစားရကာဤသို့တွေးကြ၏မှန်လိုက်လေခြင်းငါသည်လောကကြီးထဲတွင်မည်သည့်အရာကိုမျှတခါမျှမမွေ့လျော်ခဲ့စဘူးငါမိခင်၏ဝမ်းထဲမှထွက်လာစဉ်ကတည်းကယခုထိငါသည်လူဘဝကိုတွေ့ကြုံခံစားခဲ့ပြီးမည်သည့်အရာကိုမျှရရှိခဲ့ခြင်းမရှိကြသို့တော်လည်းကြီးမားစွာဒုက္ခခံခဲ့ရ၏အားလုံးဗလာနတ္ထိပင်ဖြစ်နေတော်သည်တကားယခုဆိုလျှင်ငါသည်စာတန်၏အလွန်အမင်းဖြက်စီးခြင်းကိုခံထားရလေပြီ။အိုးဖျားသခင်၏ကယ်တင်ခြင်းကြောင့်သာမဟုတ်လျှင်ငါသေဆုံးရမည့်အချိန်ရောက်လာသည့်အခါငါသည်တဘဝလုံးကိုအချီးနှီးနေထိုင်ခဲ့ပြီးဖြစ်လိမ့်မည်မဟုတ်လော။လူဘဝဟူသည်မှာအထိပ္ပယ်ရောရှိပါ၏လော။နေအောက်ရှိအရာခတ်သိမ်းသည်အနတ္တတသက်ဖြစ်ကြ၏ဟုဖျားသခင်ပြောသည်မှာအံ့ဩဖွယ်မဟုတ်ပေဖျားသခင်သည်ငါကိုယနေ့ဉာဏ်အလင်းမပေးခဲ့လျင်ငါသည်အမှောင်ထဲတွင်ရှိနေအောင်မည်ဖြစ်သည်စိတ်ပြက်စရာကောင်းလိုက်လေခြင်းဤခိုက်တွင်၎င်းတို့၏နှလုံးသား၌ငါသည်ဖျားသခင်၏ဂရုကိုမရနိုင်လျင်အသက်တာကိုမည်သို့ဆက်လက်တွေ့ကြုံခံစားနိုင်မည်နည်းဟုသောဒွိဟတရက်ပေါ်လာ၏ဤနှုတ်ကပတ်တော်တို့ကိုဖတ်ရှုသူအလုံးသည်ဆုတောင်းသောအခါငိုကြွေးကြလိမ့်မည်ဤသည်မှာလူစိတ်သဘောပင်ဖြစ်၏တစုံတဦးနေဖြင့်စိတ်မူမမှန်သောသူမဟုတ်ပါက၎င်းတို့ကိုဖတ်ရှုပြီးနောက်မည်သည့်တုံ့ပြန်ချက်များမရှိဘဲနေရန်ဖြစ်နိုင်မည်မဟုတ်ပေဖျားသခင်သည်လူအမျိုးမျိုး၏အနေအထားများကိုနေ့စဉ်ဖော်ထုတ်၏တခါတရံသူသည်၎င်းတို့ကိုယ်စားမကျေနပ်မှုများကိုရှင်ဖွင့်၏တခါတရံသူသည်လူတို့အားအချို့သောပတ်ဝန်းကျင်ကိုကျော်လွှား၍ဖြတ်သန်းနိုင်ရန်ကူညီပေး၏တခါတရံသူသည်လူတို့အား၎င်းတို့၏ပုံသဏ္ဍာန်ပြောင်းလဲခြင်းများကိုထောက်ပြ၏သို့မဟုတ်ပါကလူတို့သည်အသက်တာ၌၎င်းတို့မြည်မြကြီးထွားလာသည်ကိုသိကြမည်မဟုတ်ပေတခါတရံဖျားသခင်သည်လက်တွေ့ရှိတရားရှိလူတို့၏အတွေ့အကြုံများကိုထောက်ပြကာတခါတရံသူသည်၎င်းတို့၏အားနည်းချက်များနှင့်အပြစ်အနာစာများကိုထောက်ပြ၏တခါတရံသူသည်၎င်းတို့ပေါ်တောင်းဆိုချက်အသစ်များကိုပြုကာတခါတရံသူသည်သူ့အပေါ်မြည်သည့်အတိုင်းအတာထိလူတို့နားလေသည်ကိုထောက်ပြ၏တို့ရာတွင်ဖျားသခင်သည်များစွာသောလူတို့ကပြောဆိုသောလှိုက်လဲနှွေးထွေးသည့်စကားများစွာသောလူတို့ပြောပြသည့်ဒုက္ခခံရမှုကြားရှိနာကျင်ဖွယ်ရာအတွေ့အကြုံများကြောင့်အဖြစ်အပျက်များကိုငါကြားခဲ့ပူပြီအဆိုးရွားဆုံးခြေအနေများတွင်လူများစွာတို့သည်ငါအပေါ်၎င်းတို့၏သစ္စာစောင့်တည်မှုအားမပြတ်မကွက်စက္ကပ်ကြသည်ကိုငါတွေ့ခဲ့ပူပြီထို့ပြင်လူများစွာတို့သည်ခ
ခက်ခဲကြမ်းတမ်းသောလမ်းကြောင်းတွင်ရှောက်လန်းရင်းထွက်မြောက်ရာလမ်းအားရှာဖွေကြသည်ကိုလည်းငါကြည့်ခဲ့ဘူးပြီဟုလည်းပြောခဲ့၏ဤသည်မှာအပြုသဘောဆောင်သောဇက်ကောင်တို့၏ဖော်ပြချက်ဖြစ်၏လူသမိုင်းပြဇက်၏အခန်းတစ်ခုစီတွင်အပြုသဘောဆောင်သောဇက်ကောင်များသာမကအပြတ်သဘောဆောင်သောဇက်ကောင်များပါရှိခဲ့သည်ထို့ကြောင့်ဘုရားသခင်သည်အပြတ်သဘောဆောင်သောထိုဇက်ကောင်တို့၏အကြီးတန်းမှုကိုဆက်၍ဖော်ထုတ်လေ၏ဤနည်းအားဖြင့်သစ္စာပေါက်များနှင့်၎င်းတို့၏ကွဲပြားခြားနားချက်ကြောင့်သာဖြောင့်မတ်သောလူများ၏အလျှော့မပေးသောသစ္စာရှိမှုနှင့်ကြောက်ရွံ့ခြင်းကင်းသောတတ္တိတို့သည်ဟောထုတ်ခြင်းခံရ၏လူအလုံး၏အသက်တာများတွင်အပြတ်သဘောဆောင်သောအချက်များရှိကာအပြုသဘောဆောင်သောအချက်များလည်းချွင်းချက်မရှိရှိကြ၏သစ္စာပေါက်များသည်ခေါင်းများငုံလျက်၎င်းတို့၏အပြစ်များကိုဝန်ခံစေရနှင့်ဖြောင့်မတ်သောလူများသည်အားပေးမှုနှင့်ဆက်လက်၍သစ္စာရှိစေရန်ဖျားသခင်သည်လူအလုံးနှင့်ပတ်သက်သည့်အမှန်တရားအားအဆိုပါအချက်နှစ်ချက်စလုံးကိုအသုံးပြု၍ဖော်ထုတ်၏ဖျားသခင်နှုတ်ကပတ်တော်များ၏တွယ်ဝိုက်သောအဓိပ္ပာယ်များသည်လွန်စွာနက်နဲ၏ရံဖန်ရံခါလူတို့သည်၎င်းတို့ကိုဖတ်ပြီးနောက်ကိုကိုင်း၍ရီမောကြကာရံဖန်ရံခါတွင်တိတ်ဆိတ်စွာဖြင့်ဥကောင်းငိုက်ဆိုင်ချကြ၏ရံဖန်ရံခါ၎င်းတို့သည်စမြုံပြန်ကြ၍ရံဖန်ရံခါ၎င်းတို့သည်ခါးသီးစွာငိုကြွေးကာ၎င်းတို့၏အပြစ်များကိုဝန်ခံကြ၏ရံဖန်ရံခါ၎င်းတို့သည်စံတွားဝါလောက်ခါရံဖန်ရံခါ၎င်းတို့သည်ရှာဖွေကြ၏ခြုံငုံကြည့်လျင်ဖျားသခင်စကားပြောသည့်အခြေအနေများမတူညီမှုကြောင့်လူတို့၏တုံ့ပြန်မှုများတွင်အပြောင်းအလဲများရှိကြ၏လူတို့ဦးသည်ဖျားသခင်၏နှုတ်ကပတ်တော်များကိုဖတ်ရှုသည့်အခါတခါတရံတွင်ဘေးမှရက်ကြည့်သူများကထိုလူကိုစိတ်ရောဂါသည်ဟုပင်မှားယွင်းစွာထင်မြင်ယူဆနိုင်၏ဤနှုတ်ကပတ်တော်များကိုဆင်ခြင်ကြည့်လော့ထို့ကြောင့်မြေကြီးပေါ်၌အငင်းပွားပွေရာငင်းခုန်မှုများမဖြစ်တော့သည့်အပြင်ငါ၏နှုတ်ကပတ်တော်တို့ကိုထုတ်ပြန်ပြီးနောက်ခေတ်သစ်၏အမျိုးမျိုးသောလက်နက်များသည်လည်းရုပ်သိမ်းခြင်းခံရ၏လက်နက်များဟူသောစကားတစ်လုံးနဲ့သည်ပင်တစ်နေ့လုံးရင်မောနေရအောင်ပြုလုပ်နိုင်၏ထို့ပြင်တစုံတစ်ဦးသည်လက်နက်များဟူသောစကားလုံးကိုမတော်တဆပြန်မှတ်မိသွားသောအခါတိုင်းခွက်ထိုးခွက်လန်ရေမောလိမ့်မည်ဟုတ်သည်မဟုတ်လောသင်နေဖြင့်ဤစကားလုံးကိုမရေမောပဲမြည်သို့နေနိုင်မည်နီသင်ရေမောသည့်အခါလူသားမျိုးနွယ်ပေါ်ဖျားသခင်တောင်းဆိုထားသောအရာကိုနားလေသဘောပေါက်ရန်မမေ့လေနှင့်ထို့အပြင်အသင်းတော်၏စစ်မှန်သောအခြေအနေကိုမြင်ရန်လဲမမေ့လေနှင့်လူသားမျိုးနွယ်အားလုံးသည်ပုံမှန်အနေထားသို့ပြန်ရောက်ခါအသစ်သောအသက်တာတစ်ရက်ကိုစတင်ခဲ့ပြီဖြစ်သည်ပတ်ဝန်းကျင်အသစ်များတွင်နေထိုင်ရင်းလောကအသစ်ဆက်ဆက်တွင်ဝင်ရောက်ခဲ့သည်လားခံစားကြလျက်လူတော်တော်များများသည်၎င်းတို့အနီးအနားကိုကြည်ကြ၏ထို့အပြင်ဤအတွက်ကြောင့်၎င်းတို့သည်၎င်းတို့၏လက်ရှိပတ်ဝန်းကျင်နှင့်လိုက်ရောညီထွေရှိရန်ချက်ချင်းမပြောင်းလဲနိုင်ကြပေသို့မဟုတ်လမ်းကြောင်းမှန်ပေါ်သို့ချက်ချင်းမရောက်နိုင်ကြပေဤသည်မှာအသင်းတော်၏လက်ရှိအခြေအနေမှန်ပင်ဖြစ်သည်လူအလုံးကိုလမ်းကြောင်းမှန်တွင်ချက်ချင်းဝင်ရောက်အောင်ပြုရန်ဆန္ဒစိုးလွန်ခြင်းမရှိနှင့်တန်ရှင်းသောဝိညာဉ်တော်၏အမှုသည်အဆင့်တစ်ခုသို့တိုးတက်သွားသည်နှင့်
လူအားလုံးသည်တတိမူမိခြင်းမရှိဘဲလမ်းကြောင်းမှန်တွင်သို့ဝင်ရောက်ကြလိမ့်မည်ဖျားသခင်နှုတ်ကပတ်တော်တို့၏အနှစ်သာရကိုသင်နားလေသည့်အခါသူ၏ဝိညာဉ်သည်မြည်သည့်အဆင့်ထိလှုပ်ဆောင်ထားပြီးဖြစ်ကြောင်းကိုသင်သိလိမ့်မည်ဖျားသခင်၏အလိုတော်မှာအောက်ပါတိုင်းဖြစ်သည်လူတိုင်းလမ်းကြောင်းမှန်ပေါ်သို့ရောက်စေရေးအတွက်ပိုမိုကောင်းမွန်စွာထောက်ကူပေးရန်လူသား၏မဖြောင့်မတ်ခြင်းပေါ်မူတည်၍တင့်တော်သည့်ပညာပမာဏကိုပေးခြင်းသာငါပြု၏ဤသည်မှာဖျားသခင်ပြောဆိုလုပ်ကိုင်သည့်နီလန်းဖြစ်ခါလူသားမျိုးနွယ်လက်တွေ့ကျင့်သုံးရမည်လမ်းကြောင်းအတိအကျလည်းဖြစ်၏ဤနောက်ပိုင်းတွင်လူသားမျိုးနွယ်၏အနေအထားနောက်တစ်ခုကိုလူတို့အားသူထောက်ပြခဲ့၏ငါ၌ရှိသောဒုက္ခချမ်းသာကိုခံစားရန်လူသားတို့နေဖြင့်လိုလိုလားလားမရှိပါကငါသည်၎င်းတို့၏အလိုဆန္ဒများကိုလိုက်လျောလျက်၎င်းတို့အားအနက်ဆုံးတွင်းထဲသို့ပို့ယုံသာရှိ၏ဖျားသခင်သည်ပြည့်ပြည့်စုံစုံပြောဆိုခဲ့ကာလူတို့ညီးညူရန်အခွင့်အရေးကိုစိုးစင်းမြပင်မပေးဘဲထားခဲ့၏ဤသည်မှာဖျားသခင်နှင့်လူသားတို့၏ကွဲပြားချက်အတိအကျပင်ဖြစ်၏ဖျားသခင်သည်လူသားကိုပွင့်ပွင့်လင်းလင်းလွတ်လွတ်လပ်လပ်အမြဲပြောဆို၏ဖျားသခင်ပြောသမျှတွင်သူ၏ရိုးသားမှန်ကန်သောနှလုံးသားကိုတွေ့နိုင်၏ထိုအချက်ကလူတို့အား၎င်းတို့၏နှလုံးသားများကိုဖျားသခင်၏နှလုံးသားနှင့်နှိုင်းယှဉ်ရန်အကြောင်းဖြစ်စေ၏ထို့အပြင်၎င်းတို့သည်သက်တမ်း၏မြည်သည့်အယောင်ဖြစ်နေမှန်းဖျားသခင်မြင်နိုင်ရန်၎င်းတို့၏နှလုံးသားများကိုသူ့အားဖွင့်ပြနိုင်အောင်ထိုအချက်ကပြုပေသည်ဖျားသခင်သည်မည်သူတစ်ဦးတစ်ယောက်၏ယုံကြည်ခြင်းကိုပင်ဖြစ်စေချစ်ခြင်းကိုပင်ဖြစ်စေမည်သည့်အခါကမျှချီးကျူးခဲ့ခြင်းမရှိတော့လဲသူသည်လူတို့အပေါ်တောင်းဆိုချက်များအစဉ်ပြုကာ၎င်းတို့၏အကြီးတန်းမှုကိုထုတ်ဖော်ခဲ့၏ဤအရာကလူတို့၏ဝိညာဉ်အသက်တာသည်မြည်မြသေးငယ်ကြောင်းနှင့်၎င်းတို့၏ကြံ့ခိုင်မှုသည်မြည်မြချို့တဲ့နေကြောင်းကိုပြ၏ဤဟာကွက်များကိုဖာထေးရန်၎င်းတို့သည်ကိုယ်လက်လေ့ကျင့်ခန်းကိုတာ၍လုပ်ရန်လို၏ထို့ကြောင့်ဘုရားသခင်သည်လူတို့အပေါ်အစဉ်အမြဲပင်သူ၏ဒေါသကိုထုတ်လွှတ်နေခြင်းဖြစ်သည်လူသားမျိုးနွယ်နှင့်ပတ်သက်သည့်အမှန်တရားတစ်ရပ်လုံးကိုဘုရားသခင်ကထုတ်ဖော်ပြီးသည့်ဒီနေ့တွင်လူတို့သည်စုံလင်စေခြင်းကိုခံကြရမည်ဖြစ်ကာဘုရားသခင်သည်စိတ်သက်သာရာရလိမ့်မည်လူတို့သည်ဘုရားသခင်ကိုကတ်ချွဲကြတော့မည်မဟုတ်ဘဲသူသည်လည်း၎င်းတို့ကိုပညာပေးတော်မည်မဟုတ်ပေထိုချိန်မှစ၍လူတို့သည်၎င်းတို့ဘာသာနေနိုင်ကြလိမ့်မည်ဖြစ်တော်လဲယခုအချိန်မကြာသေးလူတို့၏အထဲတွင်အတုဟုခေါ်နိုင်သောအရာများစွာရှိနေသေးသဖြင့်အကျဉ်းရင်ချို့စမ်းသပ်စစ်ဆေးရန်လိုအပ်နေပြီး၎င်းတို့၏အခွန်များကိုမှန်မှန်ကန်ကန်ပေးဆောင်နိုင်မည့်နေရာများဖြစ်သောစစ်ဆေးရေးဂိတ်များပို၍လိုနေသေး၏ကုန်ပစ္စည်းအတုများရှိနေသေးပါကရောင်းချခြင်းမပြုနိုင်အောင်၎င်းတို့ကိုသိမ်းယူမည်ဖြစ်၍ခိုးသွင်းလာသောထိုကုန်ပစ္စည်းတစ်သုတ်သည်ဖျက်ဆီးခံရမည်ဖြစ်သည်ဤသို့ပြုခြင်းမှာကောင်းသောနီလန်းဖြစ်သည်မဟုတ်ပေလော